စစ်ကောင်စီတပ်ကစစ်သားတွေဟာရခိုင်ပြည်မင်းများကအမျိုးသမီးတူအူကိုအစူလိုက်ပြုံလိုက်မတိန်ပြူချင်းရံမှာပါဝင်ခဲ့တယ်လို့ထုတ်ဖော်ပြောဆိုလိုက်ပါတယ်စစ်ကောင်စီရဲ့တပ်မနေနေလက်အောက်ခံခမာယာနေ့တုံညငါတက်ရင်ကတပ်ဖွဲ့ဝင်တွေကမင်းများမျိုးနဲ့ငတန်မြင့်ကြီးရွာသူတူအူကိုအစူလိုက်ဖွဲ့လိုက်မတိန်ပြူချင်းပြီးနောက်တပ်ခဲ့တာဟုတ်မှန်တယ်လို့မတိန်ပြူချင်းရံမှာပါဝင်ပြီးစစ်တုပ်ပန်းဖြစ်ဖမ်းဆီးခံရတဲ့စစ်ကောင်စီတပ်သားတူအူကဝန်ခံပြောဆိုလိုက်ပါတယ်မင်းများမျိုးနဲ့ငတန်ပြင်းချေရွာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကဇန်နဝါရီလ16ရက်နေ့ကရောက်ရှိလာပြီး2024ခုနှစ်ဇန်နဝါရီလ18ရက်နေ့မှာတော့အခုလိုအစုလိုက်ဖွဲ့လိုက်မတိန်ပြူချင်းမှုကိုကျူးလွန်ခဲ့တာလို့စစ်သုံးဘက်အဖြစ်ဖန်ဆီးခံလိုက်ရတဲ့တပ်သားကုကူအောင်ကပြောပါဗျာ။ ND ကြောင့်နဲ့ကမလေးကြောင့်တို့သိပါရဲ့ပြည်ချင်းကပြည်တော်ချင်းကဘွေးနေကြနေပြီးတော့ဟိုကခေါ်ပါတယ်ခေါ်ပြီးတော့ကမလေးကိုနဲ့အလေးနဲ့ထောက်ပြီးတော့ထားပါရဲ့ဘာတခိုင်းချင်းကကမလေးကိုဈိုက်ကျုံလို့မေးပါလေမေးပြီးကမလေးကငူးငူးပြီးတော့ပြောဆိုလိုက်ကျွန်တော်ကမေးပါတယ်လို့ကနေပြောငူးငူးပြောပြီးတော့ညောင်းညောင်းပြောပြီးကမလေးကိုထဲထဲကိုခေါ်ပါလေခေါ်ပြီးပေါ်ပါစီပြီးတော့ထဲထဲကိုခေါ်ပါလေအဲအောက်ကိုခေါ်ပါလေခေါ်ပြီးတော့ဈိုက်ကျုံလို့နေပြီးတော့ထားပြီးတော့ဗရိတ်ဆိုက်တင်ပါလေတင်ပြီးတော့ဒုတိယပြန်နိုင်ပြီးတော့တင်ပါလေဒီလိုတင်ပြီးတော့တားတဲ့အချင်းလုံးကနေကျင့်မှာအချင်းကြီးပဓာတဲ့ဘလို့ကနေကျင့်မှာညဉ့်ညိုတဲ့ပဲပဓာတဲ့ဘနကကောင်းနေပြီးမဆုံးမကျင့်မှာစစ်ကောင်စီတပ်သားကိုကိုအောင်ရဲ့ဝန်ခံပြောဆိုမှုကိုရခိုင်တပ်တော်အေအေကမတ်လ၄ရက်နေ့မှာရုတ်တံနဲ့အတူထုတ်ပြန်ထားတာဖြစ်ပါတယ်။ကောင်မလေးကိုမတိန်ပြုချင်းပြီးနောက်တက်လိုက်တယ်လို့ကိုကိုအောင်ကဆက်ပြောပါတယ်။ခေါင်းကကောင်မလေးကိုဆွဲတော့ပြီးတော့ဘင်းကိုထားချင်မှာဆိုင်ကြမှာနေပြီးတော့အန်ဒီကိုဒီအချက်နှုတ်နဲ့ပြလိုက်ပါရဲ့ဒါပေမဲ့ကိုအောင်ကတော့အကောင်မလေးကိုဒီရေဘက်ချက်ကိုနည်းနည်းပြတယ်ပြလိုက်ပါရဲ့ပြလိုက်ပြီးတော့မတိဘဲနဲ့ဒါပေမဲ့နေပြီးတော့ဇာတွန်းနေပြီးတော့ထောက်လိုက်မှဒါနဲ့ကိုဒီ11ကိုပြလိုက်ပါရဲ့ဒီအချိန်မှာဒုနောက်ဒီအချိန်မှာဆိုင်ကြမှာနေပြီးတော့ဒရင်ပူပါရင်းပူပြီးတော့သူ့ကိုဒီပြပါရဲ့သူ့နဲ့အောင်အတိုင်းထားခဲ့ပြီးတော့ရုပ်စုရုပ်စုပြီးတော့ဒီလိုအဲ့ဒါလည်းမတော်ရှိတဲ့ပါလားအသက်ခံရတဲ့အထဲမှာမတင်ပြုချစ်ခံရတဲ့အမျိုးသမီးနဲ့အတူသူမရဲ့မိခင်လည်းပါတယ်လို့အေအေကဆိုပါတယ်မတင်ချင်းတက်ဖြတ်ပြီးနောက်အလောင်းတွေကိုထားခဲ့ပြီးခီးဆက်ခဲ့ကြပြီမဲ့တပ်ဖွဲ့ဝင်တွေဟာလမ်းမှာပဲရခိုင်တပ်တော်အေအေရဲ့လက်ချက်နဲ့ကြဆုံးခဲ့တယ်လို့ကိုကိုအောင်ကပြောပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာတစ်တုံညာနေကုန်စစ်စီစတင်ပြီးနောက်ရခိုင်ပြည်နယ်မှာလည်းစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့ကြားတိုက်ပွဲပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်တိုက်ပွဲတွေကြားကပြည်သူတွေကိုစစ်ကောင်စီတပ်ကဖမ်းဆီးတပ်ဖြတ်တာလူသားတိုင်းကပြုလုပ်တာနေအိမ်တွေကိုမိရှို့ဖျက်ဆီးတာမတင်းကျင်တာအစရှိတဲ့စစ်ရာဇဝတ်မှုတွေကိုကျူးလွန်နေတယ်လို့လူခွေရေလှှရှားသူတွေနဲ့အေအေကဆိုပါတယ်